Araham Bayandazayam Dugadam Aminam Virasam Lalida Adulam Saranadibhavadamam Yamagam Tugadandaranam ตุกาตังกังโดสกาโกสุรมุตตโตอามีตังมะนายชินัยโนระหุโดสิรมุตโตวีระสังกิเลนานิโยโนมิอุเกนโดมุตโตลาลีตังอะลองเตนเตตะเวโดมุตโต อาตุลาตุมะสีรังมุตโตสรณังอัจฉังสรณังนิปิสงนมุตโตติบวบะติบวบะธรรมังปงวะตังบะเนอีกาจิงกินนมุตโตยะมะกังตะโกหะติยะติยะมะกังตะโกปยาติหะเนปิสงนมุตโตตุกาตังฉันทะโกปิสงนันโต ตระหนักกูเกอัตตะเลเหลี่ยงยะติตมุตโตสีนังมังวะบอมินังมุตโตเมสะวะยะโกปะนามามิตะดาญูจุลัสสมุเยสีโคบายเมสะวะยานันนันตันตันสุปังกะตะปุจายะโลก สงโนนันทสัจจวาลุปิยังคันติเกญจะมาสิตถาคันติเกญจะมาสิสิยะคันติเกญจะมาสิณโลกสิวันเกญจะมาสิ ลุงสงโลคนเยตาคนเยตมีโลดีเปียงคันเตญญญะมาสิยตังคันเตญญญะมาสิเสยคันเตญญญะมาสิณโลกสิวันเอจัญจะมาสิ ญาณจวนานาลุญญาณุเปยังคันเตญญญะมาสิโดทะคันเตญญญะมาสิสิยะคันเตญญญะมาสินะลุงสิวันเอจัญจะมาสิ Yende kare nagare na thau sashikhu nisam neye enga nyadwen lave gas pyo na mine ne dai ja gong do zeya dhamma ye da chong do ji pisi le ba da ga da ga ma phi ja gong do nyama mita so paung dra gan do a ku sin ga Vimokti Lumyao Jin Sude Teyara Hu Hocha Piva Me Pana Siyaro Piyotara Thema Vimokti Kili Dhamma Lumyao Jin Piyotara Hu Piyotara Hu La Piyotara Hu Vimokti Sude Zagalam Gansi Nave Hame Sulo Chin Pali Pili Deja Makhama Sulo Tuele Re Khajara Lumyao Jin Vimokti Yadhe Vega Varele Long Miao Jin Long Long Miao Jin Long Miao Jin So there's a glow Never David Agala Ludo Wohara Ubamane Abidamama Lato Sagaro Nessa Bidagala Hoja Pioja Rabo Dikindi Home at the Yay Tongzilla Barele Masana We multi long
တယေကုံပြံဒုယုဏဥယံတညလိကေတိသနာယီကုံပြံဒုယုဏဥယံတနာယီနိဗ္ဗံတိတမနေကုံပြံဒုယုဏဥယံတမနေလိကေတိသ
sakkhan gong pyan du yu na u yan sakkha linge bi linge bi thau la ma hou la hou par o le so da ga nessa mye lo la anessa ma mye lo la anessa anessa ma mye lo mye lo ma phit ba ma la ma phit bu ma phit da le wo di ne ba khaw na taya na pye da 2018 ma တရားအောင်နဲ့စံတာအောင်ပါတဲ့အခါကျတော့မေးကြည့်မယ်နော်ဇန်နဝါရီဒီဇင်ဘာ31ရက်နေ့ညတကောင်ရာည17နာရီမထိုးခင်နာရီကတောင်းတောင်းတောင်းငါးနာရီငါးချက်နေရာမှာရက်လို့ဖြစ်ပါ့မလားဖြစ်ပါဘူးရက်လို့မဖြစ်ဘူးအဲရက်လို့မဖြစ်ဘူးဆိုတာကရက်ရဲ့ဆိုရင်နေဆာနထဒေါင်လို့ခနဲ့6ထုမိသားပြန်ရယ်အာရစေနေဆာလားနေဆာလားအနေဆာဒေါင်နထတစ်ချက်မိပြန်ရင်ခနဲ့မှရက်ပြန်ရအောင်အဲ့ဒါအဲ့ဒီအချိန်မှာလူတွေကဘာလုပ်လဲ Happy New Year အဘစံစမ်းနေလားမစံစမ်းဘူးလားဒီနိုင်ကိုထပ်နောက်ထပ်သိစေချင်လားမသိစေချင်ဘူးလားသိရင်မြဲတော့လားမမြဲဘူးလားမမြဲဘူးလေရွေ့လာတယ်စနေချက်ပြည့်ရင်ဗာအောင်ကြအောင်လဲ Happy New Year ဒါပြီးလို့ရှိရင်တဘာဝကိုကမမြဲမှဖြစ်မှာတဘာဝကိုကမမြဲမှဖြစ်မှာနော်မမြဲမှဖြစ်မှာဆိုတာကနေဆလားအနေဆလားအနေဆအနေဆမိမိရဲ့ရုပ်ကိုကြတော့အိုစီချင်လားမအိုစီချင်ဘူးလားမအိုစီချင်ဘူးအဲ့ဒါဆိုတဘာဝကိုကြတော့ခဏနိုင်ရတာလေနိုင်ရတဲ့ခါကျတော့နိုင်ဆက်နေချက်မပြည့်ရင် Happy New Year ပြောလို့ဖြစ်အောင်မလားပြူနော်ဒါပြလို့ရှိရင်ဒီကနေ့ခုနှစ်အရပြောမယ်ဆိုလို့ရှိရင်2018ဦးဇင်းနဲ့တကားတကားမှာပေါင်းတော်ကောင်းတို့အသက်ကြီးသွားပြီလားမကြီးလားဘူးလားကြီးအရွယ်ကအိုလာလားမအိုလာဘူးလားအိုလာတယ်ခဏဘာဖြစ်လို့မဖြစ်မနေအိုရလဲဆိုလို့ရှိရင်အဲ့ဒီ second ဆိုတဲ့နိုင်ကြီးတမနေ့အလိုမှာ12ချက်တီးတယ်ဆိုလို့ရှင်အဲ့ဒီ12ချက်မပြည့်လို့မဖြစ်ဘူးနော်ဒါဆိုမပြည့်ရင် Happy New Year ရောက်ပါမလားမရောက်ဘူးအဲ့ဒါဆိုလို့ရှင်နေယူမရှိတဲ့ရှင်အဟောင်းမရှိပါမလားအဟောင်းမရှိဘူးအချင်းချုံးလိုက်တဲ့အခါကျတော့နော်တနှစ်မှာ12လရာဥတုအဖြစ်3ဥတုရက်အဖြစ်365ရက်365ရက်ထဲမှာတရက်တရက်မှာဘယ်နှနိုင်လဲ24နိုင်24နိုင်ထဲမှာအားရတနိုင်မှာမိနစ်က60နော်တမိနစ်မှာစက္ကန့်က60ပြန်ချုံးလိုက်တဲ့အခါကျတော့အော်ဒီစက္ကန့်မရွေ့လို့မရစက္ကန့်မရွေ့လို့ရပါဘူးလားစက္ကန့်မရွေ့လို့မရဘူးစက္ကန့်မရွေ့လို့မရဘူးဒါဖြစ်လို့ရှင်ခုနှစ်တက္ကရအရာ2018ခုနှစ်နေပေါင်း2000ကျော်နဲ့18နှစ်ရှိသွားပြီ။ဒါပဲလေရှင်မဆန္ဒနဲ့ဆိုင်တော့နှစ်ဘယ်နှစ်နဲ့လဲ။တမီးတဲ့ဘယ်နှစ်နဲ့ရှိလဲ။15နှစ်ပဲ။တမီးနဲ့ဆိုင်တော့နှစ်က15နှစ်ပဲ။2018နှစ်သူမဆိုင်တယ်လို့ပဲ။2001 2002သူမမွေးသေးဘူးလေ။အဲနှစ်အရများပြီမယ်လည်းပဲ။ကိုနဲ့ဆိုင်တော့နှစ်ကကိုလူဖြစ်တဲ့နှစ်ပဲ။ကိုလူဖြစ်တဲ့နှစ်ပဲအဲ့ဒီကိုလူဖြစ်တဲ့နှစ်ကိုပြန်တက်ကြည့်တဲ့ခါကျတော့အဲ့ဒီနှစ်ထဲမှာစက္ကန့်နဲ့စတဲ့ဘီမှာမချီးတက်လာခဲ့ရပါလားချီးတက်လာခဲ့ပါအဲစက္ကန့်နဲ့ချီးတဲ့စတဲ့ဘီမှာချီးတက်လာခဲ့ရတယ်အဲ့ဒီလိုပဲနော်အာဒီကနေ့နေ့လယ်တရားဝဲမှာဆရာတော်ကိုဓမ္မတယောက်ကမေးလိုက်တယ်အဲ့ဒီမေးခွန်းလည်းပဲအမတန်တည်တည်လေငရေပြီကတည်းကလူပြည်ဘယ်နှနာရီဘယ်နှရက်ဘယ်နှပတ်ဘယ်နှလနဲ့ညီမြတယ်မေးတယ်လားမေးတယ်လားမေးတယ်ဒဂါယီဥစ္စန်ဒီရဲ့နော်ဖယားထဲမှာ31ဘုံဖယားထဲမှာပါတယ်ဆရာတော်လည်းဖြည့်ပေးလိုက်ပါတယ်နတ်ရဲ့အတက်နဲ့လူရဲ့အတက်ကြတော့တိကြတာများတယ်။နော်မတိကြတာကငယ်ရဲ့အတက်နဲ့လူရဲ့အတက်ကိုမတိကြတာများ။ဒီကနေ့မှတ်ရမှာက
ူးမှတ်ရမှာလားအော်ငရဲ့အသက်ကဒီလိုပါလားငရဲ့ရှိတ်ရှိတဲ့ထဲမှာနော်အနေဆုံးတင်စုကာလဆိုတဲ့ငရဲ့တင်စုကာလဆိုတဲ့ငရဲ့ရဲ့တညတင်စုကာလဆိုတဲ့ငရဲ့ရဲ့တညလူရဲ့နှစ်ပေါင်း၉သန်းရှိတယ်ဒီကဥစ္စာนี่အဲ့ဒီဘုရားထဲမှာပြည့်ကြည့်ရအောင်နော်အဲ့ဒီမှာတူညီတာဘာရှိလဲဆိုလို့ရှိရင်လူပြည်ကနှစ်90စတုမဟာရိမတရက်လူပြည်နှစ်90စတုမဟာရိမတရက်လူဘဝနေပြီမှာနှစ်90နော်ဒုက္ခဆိုလည်းပဲဒုက္ခပါနော်ဒါဒုက္ခဆိုလည်းဒုက္ခခံစားရတာဆိုလို့ရှိရင်စတုမာရိနတ်မှာတရက်စာပဲရှိသေးတယ်စတုမဟာရိစတုမဟာရိရဲ့နတ်က900စတုမာရိနတ်900မှာခုနတိန်စုငရဲ့နဲ့တရက်တက်ညီနိုင်အပ်တဲ့ဆိုလို့ရှိရင်စတုမာရိနတ်900တင်စုကာလငရဲ့တရက်လူရတဲ့နဲ့တက်မဲ့ဆိုလို့ရှိရင်လူအသက်ကိုးတန်းကိုးတန်းဆိုရင်9 million ငရဲ့ဒီအနေဆုံးတင်စုကာလတင်စုကာလတညတင်စုကာလတညနတ်နတ်ကစတုမာရိနတ်900လူကစတုမာရိတတ900လူကြတော့ကိုးတန်းနတ်ရိုးရိုးနတ်မဟုတ်နော်စတုမာရိနတ်စတုမာရိနတ်နှစ်ပေါင်းနှစ်ပေါင်း900စတုမာရိနှစ်ပေါင်း900ကတင်စုကာလငရဲ့ရဲ့တရေတနည်းလူနှစ်ပေါင်း9သန်းတင်စုကာလငရဲ့မှာတရေအဲ့ဒီစာထဲမှာပါတာတော့အဲ့ဒီ31ဘုံပကြီးစီရရေးထားတာတညလည်းရေးထားတရေဖြစ်မှုများပါတယ်နော်ဒါပြေလို့ရှင်ဥစဉ်တို့တွေငရဲ့ဟူဆရာတော်ကဘဖြစ်လို့ဒကာဒကမတွေကတရားဟောတယ်တရားဟောတိုင်းတောတာပါအနေဆုံးအနေဆုံးရဟန္တာမဖြစ်ရင်တောင်မှပဲတောတာပါဖြစ်အောင်လို့လို့ခဏတော့ကလည်းပဲတိုက်သွန်းလားမတိုက်သွန်းလားတိုက်သွန်းတယ်အဲ့ဒီလိုတည့်ရတဲ့ခါကျတော့ကြီးစံနော်ငရဲ့ရဲ့တတန်ခံရမယ်တတန်တနာကြောက်အောင်ကောင်းအောင်နော်လူဘဝကလူရဲ့လူဘဝ9 million 9 million ဆိုတော့အခုမှနှစ်ပေါင်း2000ပဲရှိသေးတယ်ဟာအခုနှစ်ပေါင်း2000ပဲရှိသေးဆိုရင် 9 million ပြည့်ဖို့ဝေးလားမဝေးဘူးလားဝေးဒါပြလို့ရှင်ငရဲကတရားစာတော့မရှိသေးဘူးအဲ့ဒီဟာအဲ့ဒီစကားကယုတ်တိရှိလည်းမရှိဘူးလားဦးဇင်းတို့ဒရီပြန်ပြီးမှသုံးသက်ကြည့်ရမှာဆိုလို့ရှင်နော်ပြိဆိုင်ရဲ့အသက်တို့ပိတ္တာရဲ့အသက်အပယ်လေးပုံစလုံးကိုဆူလိုတာမဟုတ်ဘူးငရဲကိုဆူလိုတာငရဲကိုဆူလိုတာဒီကလေးတယောက်ကိုမြင်မယ်ဆိုလို့ရှင်ပြိဆိုင်အသက်ပြည့်စည်အသက်နဲ့လူအသက်ဘုရုအသက်ရှိတယ်တမီလူအသက်ရှိတာကိုပြည့်စည်ဘယ်နှခါသေးမှလူတစ်ခါပဲသေးမလဲတင်းနေလားတင်းနေအများကြီးပါနော်အများကြီးဒါတပည့်လို့ရှိရင်ပြည့်စည်6လတစ်ခါသေးလိုက်တဘောတဘောအဲဒါဆိုလို့ရှိရင်ပြည့်စည်ရဘဝပေါင်းအချိန်ပေါင်းများစွာသေးမှလူအသက်တစ်ခါပဲသေးတယ်အဲဒါဆိုလို့ရှိရင်လူအသက်နဲ့နတ်အသက်ခွာခြားမှုရှိတယ်ဆိုတာယုံတဲ့နာမယုံတဲ့မလားယုံတဲ့နဲ့ဒါပြလို့ရှိရင်ဒီနေ့ဦးစင်းတို့တွေကတရားပြတဲ့နှစ်ကြီးလာပြီဆိုလို့ရှိရင်အိုလာလားမအိုလာဘူးလားအိုလာတယ်အသက်ကကြီးလာလားမကြီးလာဘူးလားကြီးလာတယ်အသက်ကြီးလာတဲ့နေ့အမြဘာသာရေးအသည့်ကြီးဖို့လိုလားမလိုလားဘာသာရေးအသည့်ကြီးဖို့လိုလားတယ်အ
အတ္တတာကြီးပြီမဲ့အတိမကြီးဘူးဆိုရင်အဲတောင်တည်းမရှိဘူးနော်တောင်တည်းမရှိဘူးတခါကြရင်ကျတော့အတ္တကတိတ်ကြီးသွားပြီးတခါကျတော့တချို့လူတတိပဋ္ဌာန်တို့မမြဲဘူးနော်သီလတော့မမြဲဘူးအဲတရားတွေတိတ်မရှိတဲ့ခါကျတော့အဲတတိပဋ္ဌာန်မမြဲတဲ့ခါကျတော့တငယ်ပြန်တာတွေရောရှိလားမရှိဘူးလားအတိမကြီးတဲ့အပြင်အတိကခလေးတိပြန်ဖြစ်တာရောမရှိဘူးလားရှိတယ်နော်ဒါပြုလို့ရှိရင်အသက်ကြီးလို့ရှိရင်အတိလည်းကြီးဖို့လိုတယ်အတိကြီးဖို့လိုတဲ့ခါကျတတိပဋ္ဌာန်အမြဲတမ်းလက်ခံဖို့လိုလားမလိုလားလိုတယ်တတိပဋ္ဌာန်လက်မခံထားဖို့လို့ရှိရင်အတိမကြီးတဲ့အပြင်တငယ်ရောပြန်တော့ပြန်တော့လားတငယ်ပြန်တတ်တယ်ဆိုလို့ရှိရင်အတိကကလေးအတိဖြစ်တာလည်းလူကြီးအတိလားကလေးအတိအဲကလေးအတိပြန်ဖြစ်တတ်တယ်ဒါကြောင့်မလို့ရှိရင်အသက်ကြီးလာတဲ့ဆရာမြတ်အတိကြီးကြီးလာဖို့လိုလားမလိုလားလိုတယ်အဲ့ဒီဟာကိုလည်းပဲမြတ်စွာဘုရားကအတိတ်ဒီမကပါဘူးတီလာရောကြီးဖို့လိုလားမလိုလားတီလာလည်းကြီးဖို့လိုတယ်ပညာရောကြီးဖို့လိုလားမလိုလားလိုတယ်ပညာနဲ့အတိတ်နဲ့အတူတူပဲဒါပြလို့ရှိရင်ကဗျာတစ်ခေါက်လက်ဆိုကြည့်မယ်နော်နေပေါင်းတရားနေပေါင်းတရားတရှိညာလဲတရှိညာလဲဒီမာတီလာဒီမာတီလာမရှိကမရှိကဘုရားမချင်းမွာဘုရားမချင်းမရှိမူနေပေါင်းတရားနေပေါင်းတရားတရှိညာလဲတရှိညာလဲဒီမာတီလာဒီမာတီလာမရှိကမရှိကဘုရားမချင်းမွာဘုရားမချင်းမွာနေပေါင်းတရားနေပေါင်းတရားတရှိညာလဲရှိရှာလေသူမာပညာသူမာပညာမရှိပါကမရှိပါကဘုရားမချင်းမွာဘုရားမချင်းမွာဒရွေနဲ့ကိုက်ရည်လည်းနော်ပညာတိလာရဲ့နာမှာပညာလေးရေးလိုက်ရတာဘောလားစာဆုံးဆောင်ရင်းနဲ့နေပေါင်းတရားပညာသေရှင်ညာလေရှိရှာလေသူမာပညာသူမာပညာမရှိပါကမရှိပါကဘုရားမချင်းမွာဘုရားမချင်းမွာနေပေါင်းတရားနေပေါင်းတရားသေရှင်ညာလေသေရှင်ညာလေနဖျားယုတ်နာနဖျားယုတ်နာဖြစ်ပြဟံဖြစ်ပြဟံအမှန်မမြင်ကအမှန်မမြင်ကဘုရားမချင်းမွာဘုရားမချင်းမွာထူးခြားတာကနတ်ဖျားယုတ်နံနတ်ဖျားယုတ်နံဖြစ်ပြဟံဖြစ်ပြဟံအမှန်မမြင်ကအမှန်မမြင်ကဘုရားမချင်းမွာဘုရားမချင်းမွာပြောင်းပြန်ပြန်ဆိုမယ်တေရမြတ်တာတေရမြတ်တာတက်ရှင်ညာလဲတက်ရှင်ညာလဲဒီမာတိလာဒီမာတိလာရှိပါကရှိပါကဘုရားချီးမွမ်း၏ဘုရားချီးမွမ်း၏တေရမြတ်တာတေရမြတ်တာတက်ရှင်ညာလဲတက်ရှင်ညာလဲဒီမာတိလာဒီမာတိလာရှိပါကရှိပါကဘုရားချီးမွမ်း၏ဘုရားချီးမွမ်း၏တေရမြတ်တာတေရမြတ်တာတက်ရှင်ညာလဲတက်ရှင်ညာလဲဒီမာပညာဒီမာပညာရှိထားပါကရှိထားပါကဘုရားချီးမွမ်း၏ဘုရားချီးမွမ်း၏တေရမြတ်တာတေရမြတ်တာတက်ရှင်ညာလဲတက်ရှင်ညာလဲနတ်ဖျားယုတ်နံနတ်ဖျားယုတ်နံဖြစ်ပြတ်ဟံဖြစ်ပြတ်ဟံအမှန်မြင်ကအမှန်မြင်ကဘုရားချီးမွမ်း၏ဘုရားချီးမွမ်း၏နောက်ဆုံးဦးစင်းမဲ့ဆိုမယ်တေရမြတ်တာတက်ရှင်ညာလဲနတ်ဖျားယုတ်နံဖြစ်ပြတ်ဟံအမှန်မြင်ကဗုဒ္ဓချင်းမွန်ဤဟာဗုဒ္ဓချင်းမွန်တဲ့ဟာကိုလိုချင်လားမလိုချင်လားလိုချင်ပါလားလိုချင်တယ်ဒါပြလို့ရှိရင်ခုနဆရာတော်ဟောတဲ့ဟာလေးကိုနည်းနည်းဆက်ဆက်ပြီးမှပုံပြင်လေးနည်းနည်းလေးပြောပြမယ်အသက်ရှည်ဖို့ကပဒါနာလားအတိကြီးဖို့ကပဒါနာလားအတိကြီးဖို့ကပဒါနာအတိကြီးဖို့ပဒါနာအသက်တရားရှည်ပြီးမှလည်းပဲယုံနာဖြစ်ပြမမြင်ဘူးဆိုရင်ဖျားချင်းမလားမချင်းမလားမချင်းမဘူးတေရမြတ်တာတက်ရှင်ခွင့်အသက်ရှည်ခွင့်အသက်ရှင်ခွင့်ရမယ်ဆိုလို့ရှင်နှစ်ဖျားယုံနံဖြစ်ပြဟံကိုမြင်ခဲ့မယ်ဆိုလို့ရှင်
အဲ့ဒါဘုရားချင်းမလားမချင်းမလားချင်းမလဲဒီကနေ့တရားဟောဖို့ရံဘာခေါင်းစည်းပေးခဲ့တယ်လဲဝိမုတ်တိလွန်မြောက်ခြင်းခုနပြောလာခဲ့တာတွေကလောကဝဟာရတွေပြောခဲ့တာအခုတဒင်ကဝိမုတ်တိနော်နံပါတ်1တဒင်ကဝိမုတ်တိနံပါတ်2ဝိခံပနဝိမုတ်တိဝိမုတ်တိ5ခုရှိတဲ့အထက်မှာ5ခုစလုံးတော့မပြောအားတော့ပါဘူးတစ်လုံးလုံးလုံးနှလုံးလာပြောမယ်နော်နံပါတ်1ကဘာဝိမုတ်တိလဲတဒင်ကဝိမုတ်တိနံပါတ်2ကဝိခံပနဝါလုံးချစ်တင်ကာကြီးကာကြီးအောက်မှာခါခွေမမရဲ့အောက်မှာဘာကုန်နာမည်ဝိခံပနဝိခံပနဝိမုတ်တိတဒင်ကဝိမုတ်တိခဏလွန်မြောက်ခြင်းတဒင်ကဆက်ခဏပဲလေတဒင်ကခဏတဒင်ကခဏလွန်မြောက်ခြင်းဝိခံပနဝိမုတ်တိခัจကြာနာယီများစွာပါနော်နာယီနာယီများစွာလွန်မြောက်ခြင်းအဲ့လိုလိုက်ရဲ့ဒီကနေ့တရားနာပြည့်တတ်သူပါရခါကြတော့နံပါတ်1မြတ်စွာဘုရားနဲ့ဓာရတိခွင့်ရတော့တကဘလူလဲကာလာကာလာကဘရုသားလည်းလို့မြင်အနာထဘိအနာထဘိရဲ့တာနာမယ်ဘယ်လိုခေါ်လဲကာလာကာလာကကြံကံဘုရားသွားတာဝါသနာပါမယ်ထင်လားမပါဘူးထင်လားမပါဘူးတဲ့အမှန်တယ်မပါတဲ့လူမပါဘူးလို့ဖြေတဲ့လူကမှန်တယ်ဘာလဲကာရအနာထပင်ကမြတ်စွာဘုရားနဲ့အကြောင်းဝင်မှုရှိလားမရှိလားရှိတယ်ဘုရားအိမ်မှာကြွလာရင်လည်းပဲဘုရားကိုမဖူးဘူးတန်ခါလေးကြွလာလို့ရှိရင်လည်းပဲတန်ခါဝေရဝဆမလွတ်တဲ့ကာရအနာထပင်ကစဉ်းစားတယ်ဒီတဲ့ဆိုလို့ရှိရင်ငါသားပေးပေးတည်တည်နဲ့ဆိုရင်နောက်ဘဝအပယ်ကျရင်တော့ဒုက္ခပဲအပယ်ကျမှာကိုဆိုးရင်လားမဆိုးရင်လားဆိုးရင်လေအပယ်ရဲ့တည့်ရက်ကလူရဲ့အဲ့နှစ်ပေါင်းလောက်လဲဘုဒ္ဓံဆေကကြလားတနာဘူးကောင်းလားမကောင်းလားငါသားចောင်းកံဖះတော့လို့ဥမာပဲခဲ့တာမင်းចောင်းកံဖះတော့ယူမှာဥဘောသောတရားနာလက်မင်းကိုတရားပေးမယ်ပစ္စံတရားပေးမယ်လို့ပြောလားမပြောလားပစ္စံတရားရခြင်းတဲ့ခါကြတော့ကာလကဥဘုဒ္ဓသောတရားတော့မနာဘူးចောင်းကောင်းကောင်းနေရာမှာအဲ့ဒီမှာနှက်ပြန်ထပြန်ဖြစ်စီမှာပစံတောင်းဖေကစုံစမ်းရေးလို့တဲ့ခါကျတော့မင်းအားကိုထမင်းမကောင်းလဲပစံမပေးထမင်းမစားဘူးဆိုတဲ့ခါကျတော့နတ်တော်ဝင်တစ်ထည်ကပစံပေးလိုက်တယ်နောက်တည့်ကကဲတရားတော်နာခဲ့တရားတော်နာလို့ရှိရင်ဥပုလည်းစားတရားတော်လည်းနာခဲ့ရလို့ရှိရင်တထောင်ပေးမယ်ဒုတိယရက်မှာဘယ်လောက်ပေးလဲတထောင်ပေးတယ်ကာလကပစံတထောင်ရခြင်းနဲ့စိတ်နဲ့အဲဥပစာပိတကာလဘုရားရှိမှနေဘုရားရှိမှနေဘုရားဟောတဲ့တရားတော်ကိုမရရမမရရမတရားနိုင်နိုင်နိုင်နဲ့တောတာပါဖြစ်သွားတယ်တက်ရှိဘုရားတမတာဗုဒ္ဓဆိုတဲ့ဘုရားနဲ့တွေ့ခွင့်ရတဲ့ခါကျတော့ကုသကံထူးလားမထူးလားထူးသွားတယ်အဲ့ဒီတည်ငကခဏမှာပဲနော်ဒိဋ္ဌိဝိသိကိစ္စကိုလွန်မြောက်သွားလားမလွန်မြောက်သွားဘူးလားဒိဋ္ဌိဝိသိကိစ္စကိုလွန်မြောက်သွားတယ်ဘာလို့လဲကာလမနှက်ပြန်အိယာထားတဲ့ချိန်မှာကြတော့နာတပင်အိမ်ကိုပြန်ကြွဖះလဲပါဖះပါတဲ့ခါကျတော့ကာလလည်းပဲအိမ်ကိုပြန်သွားတယ်အိန္ဒိယနဲ့အိန္ဒိယနဲ့ဖြစ်လာတဲ့ခါကျတော့သူ့အဖေကကြည်ဟာငါသားထူးခြားတယ်မနှက်ကလည်းမဟုတ်ဘူးဘိုက်စားတယ်ပြီးခုကြောင့်လည်းအသိမဝင်ဘူးအဲ့ဒီရတဲ့ခါကျတော့ကဲငါသားစားတဲ့အင်းဒီနဲ့စားတယ်ပြီးတဲ့ခါကျတော့ဘုန်းတော်ကြီးတော်မောင်တော်မြတ်စွာဘုရားတပည့်တော်တားကိုဂရိပိသားဒီအတိုင်းအဲတပည့်တော်တားကမြတ်စွာဘုရားရဲ့တရားတော်ကိုနာပိုင်လိုက်လားဗျာနာပါတယ်ဒါပြည့်လေးချင်းတပည့်တော်တထောင်ပတ်စံတထောင်ပေးပါမယ်ဗျာပေးရတဲ့ဂရိအတိုင်းဘေးပတ်စံတထောင်မလိုတော့ဘူးဟာတရားသဘောပေါက်လာတဲ့ခါကျတော့ပတ်စံတထောင်လူချင်းလေးလားပစ္စံတထာမလို့ခြင်းတော့ဘူးအဲ့ဒီဟာကိုဘာတရားရတာလဲဆိုလို့ရှိရင်သောတာပန်ဖြစ်ရတဲ့အကျိုးကစัจ java ရေမင်း
เอกเรเมนขอดาเมเอกเรอยาตาแท้ทุยาบาเรนัตภีญัมมาภียะดิแท้อยาตาทุชาบาเรตอดาบาผิดขึ้นยะละคาจาดอตะกบาลงอุชุยะเรအစကြော်ရဲမင်းထဲအရသာရှိလားမရှိဘူးလားရှိတယ်နတ်ဗျမခံစားရတဲ့ထဲအရသာရှိလားမရှိဘူးလားအရသာရှိပါလေဒီနေရာမှာပြောချင်တာကတော့ဦးဇင်းတို့တက္ကရာမှာပေါင်းသူတော်ကောင်းတို့ကဘာကိုလွန်မြောက်တယ်လဲဆိုလို့ရှိရင်မိမိပတ်စံကိုရှာခဲ့တော့ကတော့လောဘဇောဖြစ်ခြင်းနဲ့ဖြစ်မှာပေါ့လေနော်မိမိလက်ထဲမှာရရှိလာတော့ငွေကိုဒီကနေ့ကြတော့ဓမ္မပူဇာအဖြစ်ဖြစ်လူမလားမလို့လားလူတယ်ဒါနမြောက်လားမမြောက်လားမြောက်တယ်အဲ့ဒီဒါနကဘာကိုလွန်မြောက်တယ်လဲလောဘကိုလွန်မြောက်သွားတယ်နှစ်မျိုးတဲ့ဆိုတော့မစ္စရိယကလွန်မြောက်လားမလွန်မြောက်လားလွန်မြောက်သွားတယ်ဒါနမြောက်တယ်ဆိုတာကဒါနကပေးတယ်မပေးဘူးဆိုတော့လောဘစိတ်ကိုလွန်မြောက်သွားတယ်မစ္စရိယနှစ်မျိုးတဲ့ဆိုတော့စိတ်ကိုလွန်မြောက်သွားတယ်ဒါပြီးလို့ရှင်အဲ2019တင်လွန်မြောက်တာဟုတ်ဘူးတရားဓမ္မတို့ကလောဘကိုလည်းပဲလွန်မြောက်ခွင့်ရလားမရလားမစ္စရိယမှာလည်းပဲလွန်မြောက်ခွင့်ရလားမရလားရတယ်ဒါပေမဲ့ရှင်ကာလဆိုတဲ့လူကပတ်စံလိုခြင်းနဲ့တရားတဏ္ဍာတရားဓမ္မတို့ကြတော့ပတ်စံလိုခြင်းနဲ့တရားလာနာလားမဟုတ်ဘူးနော်ဓမ္မပူဇာကလှူမှလားမလို့လားလူတယ်ဆိုကြကြတော့အော်ကို့မှာလည်းပဲကို့လွန်မြောက်မှုနဲ့ကိုရှိလားမရှိဘူးလားရှိတယ်တို့သောကာလကဒိဋ္ဌိနဲ့ဝိသိကိစ္စကတော့လွန်မြောက်သွားလားမလွန်မြောက်သွားဘူးလားဒိဋ္ဌိနဲ့ဝိသိကိစ္စကလွန်မြောက်သွားတယ်တက်ရှိဖျားကိုဖူးခွတ်တရားနာခွင့်ရတဲ့ကျေစုကဒိဋ္ဌိနဲ့ဝိသိကိစ္စကလွန်မြောက်သွားတယ်သောတာပန်ဆိုတော့တဏ္ဍာရမှာဘယ်နှဘဝပဲကျင်နေတော့မှလဲခုနှစ်ဘဝပဲကျင်နေတော့မယ်ကို့မှာလည်းပဲကိုယ်လွန်မြောက်တဲ့အတိုင်းသာလေးရှိလားမရှိလားရှိတယ်ဒါပြုလို့ချင်းနှစ်ဟောင်းကိုလွန်မြောက်တဲ့ခါကျတော့နှစ်တရောက်တဲ့ခါကျတော့ Happy New Year လို့ပြောလားမပြောလားပြောတယ် Happy ကိုဘာသာပြန်ကြည့်မယ်ပြောရှင်တော်ပြောရှင်တော်ဝိပိဓမစကလုံးနဲ့ပြောတဲ့ခါကျတော့တောမနတာဝမ်းမြောက်နော်ဝမ်းမြောက်ဝမ်းသာပြောရှင်ဝမ်းမြောက်တောမနတာနှစ်တာကာလပတ်လုံးပြောပြောရှင်ရှင်နဲ့စီးပွားရေးရှာနိုင်ကြပါစေ။တနှစ်တာကာလပတ်လုံးပြောပြောရှင်ရှင်နဲ့ကုသိုလ်ရေးလုပ်နိုင်ပါစေ။ဒါတော့သမီးတို့ကြတော့တနှစ်တာကာလပတ်လုံးပညာရေးကိုပြောပြောရှင်ရှင်တည်ယူနိုင်ပါစေ။ Happy New Year ကိုအရေးဘယ်နှမျိုးပါတာပြန်လိုက်လဲ။တောင်းရေးစီးပွားရေးရဲ့ကုသိုလ်ရေးရဲ့ပညာရေးဒါပေမဲ့ဒီမှာလူတန်းစားသုံးမောက်တောက်ရမလားလားသုံးမျိုးမပေါလားပါတယ်ဒါတော့သမီးတို့ရေကြတော့ Happy New Year ဆိုပြီးလို့ပါတာပြန်မလဲပညာရေးမှာပျော်ပျော်ရှင်ရှင်သင်ယူနိုင်ပါစေပျော်ပျော်ရှင်ရှင်သင်ယူနိုင်တယ်ဆိုလို့ရှင်ပြင်းပြင်းရည်ရည်ကိုလွန်မြောက်လားမပြင်းမလွန်မြောက်လားလွန်မြောက်နိုင်တယ်ចောင်းစာကိုစဉ်းစားတယ်ចောင်းစာကိုအထောက်တယ်ဆိုလို့ရှင်ចောင်းစာတောင်းလို့ရခါမှာစဉ်းစားမှုရှိရင်အိတ်ငဲ့ပါမလားမငဲ့ဘူးထိနာမိတာကလွန်မြောက်လားမလွန်မြောက်လားလွန်မြောက်ပဲကျောင်းကိုခြေလန်းတက်တက်နဲ့စိတ်ပါလက်ပါနဲ့တက်တက်ကြွကြွနဲ့ဝိရိယနဲ့တွားမယ်ဆိုလို့ရှင်ပြည့်ရဲဆိုတော့စိတ်ကလွန်မြောက်လားမလွန်မြောက်လားလွန်မြောက်တယ်ဒါပြီးလို့ရှင်သားနဲ့သမီးတွေကကျောင်းကိုတွားတဲ့အခါမှာနံပါတ်၄ဘာလို့လွန်မြောက်မလဲပြင်းတဲ့စိတ်ကိုလွန်မြောက်ရမယ်။ဟုတ်လားမဟုတ်လား။ပြင်းတဲ့စိတ်ကိုမလွန်မြောက်ရင်ကြောင်းရောက်ပါမလား။အဲကြောင်းမသွားချင်ဘူးမိကောင်းခဲ့တယ်။တရားအဲ့လိုပြောဘူးလား။အဲမပြောရင်နော်။အဲ့ဒီပြင်းတဲ့စိတ်ကိုလွန်မြောက်ရမယ်။ဟုတ်ပြီလား။စီးပွားရေးလုပ်တယ်တက္ကသကမတွေကလည်းပဲဒီတိုင်းပဲပေါ့။အာဟောနာလေးဟောနာလေးနာတယ်။နာပြီးမှလည်းပဲအနာယူလုံဖြစ်သေးပါဘူးလေနော်။အလုပ်သမားကရော့နေတယ်။ငါကနှစ်ယောက်စားတော့ဘုလို့အောင်မယ်။နိုင်တူတူဒီမှာပုံမလို့လားတကယ်ဆန်ပြီ။ကိုရနိုင်သမားငိုတော့ဘုမိုင်းပြန်ရော့နေတာနော်။ဒါပဲလို့ရှိရင်မိမိရဲ့ဝိရိယကိုတက်မိမိရဲ့ဝိရိယကိုနည်းနည်းထပ်ယူမှမမြင်အောင်လား။မြင်ရတယ်။မြင်ရတဲ့ဆွဲခါကြတာခါတိုင်းအနားယူခြင်းကိုမိမိတို့ကဝိရိယနဲ့မလွန်မြောက်ရအောင်လား
တော်တော်တန်တန်နာလာလေးကြိုက်တာလေးကိုပဲမလွန်မြောက်လားလွန်မြောက်ရတယ်လွန်မြောက်တယ်တော်တော်တန်တန်နာလာလေးကိုကြော်လှားပြီးတကလားလွန်မြောက်တယ်ဆိုတော့ကြော်လှားတာပေါ့နော်ကြော်လှားပြီးတကလားဥပိ္ခာပြုတ်ပြီးတကလားအလုပ်ကိုမလွှဲရအောင်လားလွှဲရတယ်အဲ့ဒါဆိုရင် happy happy ဆိုတာကပျော်တယ်ပျော်တယ်ဆိုတာတမနာတာတမနာတာဆိုတဲ့စိတ်ကလောဘမှုစိတ်မှလည်းရှိလားမရှိဘူးလားသောမနတာတဟကိုတတိကရတာမီအတ္တကာရကစိတ်တပါဆုခဲ့မှုလားမဆုခဲ့ဘူးလားဆုခဲ့ဘူးလေသောမနတာဆိုတဲ့စိတ်ကမဟာကုသိုလ်စိတ်မှာပါရှိတာမရှိဘူးလားရှိတယ်ဆိုပြမယ်သောမနတာတဟကိုညာနတံပယုအတ္တကာရကစိတ်တခုအဲ့လိုမျိုးရှိတာမရှိဘူးလားရှိတယ်ပြီးတော့ဇန်နေရာမှာရောရှိတာမရှိဘူးလားဇန်နရမှာကြတော့တောမနတဆိုတဲ့စကလုံးဆာဒုက္ခဝေဒနာဆိုတဲ့စကလုံးတုံးလာတယ်။ဇာယံကဘယ်နှပါးရှိလဲ ?5 ပါးဝိတေဝိสารာပီတိဒုက္ခဧကကတာဇာယံကဘယ်နှပါးလဲ?ဇာယံက5ပါးရှိတယ်။အဲ့ဒီဇာယံက5ပါးရှိတဲ့အတွက်ကြောင့်နော်ဒုက္ခကုသိုလ်လုပ်တဲ့အချိန်မှာပဋိစိတ်တဲ့အချိန်မှာဘုရားသာဆိုတဲ့အချိန်မှာနော်ဟောတတ်တောင့်တတ်တာစိတ်ချမ်းချမ်းသာသာနဲ့အဲရှိခိုးခြင်းတလားမခေါ်နဲ့ဒေါနဲ့မောနဲ့ရှိခိုးခြင်းလားတတ်တောင့်တတ်တာနဲ့ရှိခိုးခြင်းလားဟောခါရီကထိုင်ခြင်းမကောင်းလို့ရှိရင်ငါကြကြထိုင်ရမှာဒီခင်းနဲ့မဖြစ်သေးဘူးငါခါကြတော့ဟာဒီချိန်မှာဆူညံနေတယ်ရှိခိုးလို့ဖြစ်သေးလူအဲ့တဲ့ပြန်ဆောက်အောင်ပါပဲစိတ်ချမ်းချမ်းသာတာအဲ့ဆိုရင်နော်ဒုက္ခဝေဒနာသူတို့ချင်တော့ပညာရေးမှာလည်းပဲဖတ်ပြီးလို့တယ်ကုသိုလ်ရေးမှာလည်းပဲဖတ်ပြီးလို့တယ်စီးပွားရေးမှာလည်းပဲဖတ်ပြီးလို့ရမလို့လားလို့လေအဲ့ဒီလို Happy New Year အတိတ်ကိုသိရပြီတဲ့ကာလခုနတုန်းကမြတ်စွာဘုရားတက်ရှိဘုရားဓာတ်ရဲ့သိရတဲ့အတွက်ကြောင့်သမ္မာတမ္ဗုဒ္ဓဘုရားရဲ့သိရတဲ့အတွက်ကြောင့်အဲ့ဒီလို့အကျိုးထူးရသွားတယ်ဒုတိယတယောက်ကပတ္တဒနာဒယကယဟန္တာဖြစ်သားတဲ့ယဟန္တာရဲ့ပြန်ပြီးမှဥရန်ကျူးတဲ့စကားပြန်ပြောပြတဲ့စကားကိုပြောရမယ်ဆိုလို့ရှိရင်ယခင်ဘုရားတုန်းကငါဟာတောသားပါတဲ့တောထဲမှာတောရဲ့မှာလုံးလို့ရတယ်တောဆောင်ပါနော်တဇလေချက်တကွန်းတကွန်းစာချက်သမင်းကိုယူသွားရတယ်ကြမ်းကြမ်းဖန်ဖန်တရတော်ခါမှာပြည့်စည်ကဗုဒ္ဓါကတော်ထဲမှာဆုံးလာခံနေပြည့်စည်ကဗုဒ္ဓါကရွာထဲမှာဆုံးခံတက်လာတော့မှာဆုံးခံတက်လာရွာထဲမှာဆုံးခံတက်တယ်နော်ပြည့်စည်ကဗုဒ္ဓါတို့တော်လည်းပဲအဲ့ဒီနေ့ကျန်ကျန်ပပတရမှာကြတော့ပြည့်စည်ကဗုဒ္ဓါကတော်ထဲမှာဆုံးခံကြွလာလားရွာထဲမှာကြွလာလားတော်ထဲမှာဆုံးခံကြွလာတဲ့ခါကျတော့အော်ငါအတိတ်ဘဝတော့မှာကုသိုလ်နဲခဲ့လို့သူများအလုံးသမားလုပ်ရတယ်ငါမဘလူမှုတမ်းမှုနေခဲ့လို့ဆင်းရဲတာယခုငါမလှူစရာဆိုလို့တယောက်စာချက်လာတဲ့တကွမ်းစာတနည်းအားဖြင့်တစလေချက်လာခဲ့တဲ့ဆုံးမရှိသေးဘာဖြစ်ဖြစ်လှူလိုက်မလဲလို့ပိစိကဗုဒ္ဓကိုလှူလိုက်တယ်ဘာဗုဒ္ဓလဲပိစိကဗုဒ္ဓတမ္မာတမ္ဗုဒ္ဓနဲ့ပိစိကဗုဒ္ဓမတူဘူးအဲ့ဒီအလည်းပဲကြာဘူးပြီးတာဖြစ်မှာပါပိစိကဗုဒ္ဓကလည်းပဲသူ့ရဲ့ဒါနတွေသူဝမ်းမြောက်ပါစေပျော်ရွှင်ပါစေဆိုရင်မှလည်းအဲ့ဒီမှာအလှရှင်ရဲ့ရှေ့မှာထိုင်ပြီးမှဆုံးကိုဖုံးလိုက်ပါလေဆက်ချင်းဖုံးလာမဖုံးလားအဲဒကာဒကာတို့ဒီဒီဇင်ဘာလက်လက်ဆောင်ရကြလားမရကြဘူးလားလက်ဆောင်ရတဲ့ပုဂ္ဂိုလ်ကတဘောနှစ်ချက်တဘောကျစွာနော်အော်ထုတ်ဆိုလည်းပဲကောက်ဆောင်တယ်ချက်ချင်းကောက်ဆောင်လိုက်တယ်အဲ့ဒီစလေချက်ချင်းကောက်ဝတ်လိုက်တယ်ဆိုလို့ရှိရင်ပေးတဲ့လူကဝမ်းသာလားဝမ်းမသာဘူးလားပေးတဲ့လူကဝမ်းသာတယ်အဲ့ဒီလိုပါပဲပစ္စည်းကဘုရားချက်ချင်းဖုံးလိုက်တဲ့ခါကျတော့အလှရှင်ကဝမ်းသာတယ်ဝမ်းသာတဲ့ခါကျတော့အဲ့ဒီကုသိုလ်ကောင်းမှုကြောင့်ရဲ့သူ့ရဲ့စူတောင်းကြောင့်ရဲ့နောက်ဘဝတာဝရဏမှာနှက်တာဖြစ်တယ်နော်တဘဝထဲလာဆိုမကောက်ဘူးတရားမင်းဖြစ်ခဲ့တဲ့ဘဝ36ကြိမ်ပြီးတော့စัจ java ရေမင်းဖြစ်ခဲ့တဲ့ဘဝက33ကြိမ်လူပြည်မှာတမရဖြစ်ခဲ့တဲ့ဘဝကမရည်တတ်နိုင်တော့ဘူးသူရဲ့စီးပွားဥစ္စာတွေကလည်းပဲမရည်တတ်နိုင်တော့ဘူးတည့်ရပြီတည့်ရဲ့ဒီရည်တက်တယ်လို့ပဲတက်တက်လာစီးပွားရည်ကအ
ပြီးတော့ကသူဘယ်ဥသာသာစားပါတောက်ပါဒီမှာအိပ်ပါသူ့ကိုကြည်မွေးအခါဖိတ်မှတကပြုတိကလူတွေလည်းပဲတဘောကြီးပဲဘာကြောင့်လဲစွန်တနဇာလူခဲ့ဘူးတဲ့ကျေးဇူးကြောင့်နောက်ဆုံးရဟန္တာဖြစ်သွားပါတယ်ဒီတရားဓမ္မတွေကိုပြန်သုံးသပ်ကြည့်မယ်ခါကြတော့မိမိရဲ့ယူထားတဲ့ရက်အတိုင်းခွန်နေရရတိုင်းမိမိသားရဘုဒ္ဓနေရတိုင်းကြာပါလေအရေတော့ကြာနေရတိုင်းမိမိတို့ဘကောင်လဲဒိဋ္ဌာအာလီအလျောဇာနာမိမိရဲ့မိဘနှစ်ပါးအာယေဇုကုသိုလ်တို့ဘွေတဲ့ကုသိုလ်တွေအဲ့ဒီလိုကုသိုလ်တွေမှာတယောက်စာလှူတာလားအเจ้าမှာရှိသမျှတန်ခါတွေကုန်လို့လှူတာလားရှိသမျှတန်ခါတွေကုန်လှူတဲ့ဆေကကြတော့အဲ့ဒီပီတိဆိုတဲ့တမနတ happy ကိုခက်ခက်ထက်ကဒရိယကိုလှူလို့မလို့လားထက်ကထက်ကဒရိယဝလူတယ်အဲ့ဒါထက်ကထက်ကဒရိယတဲ့ခါကျတော့ copy မိတ်သူပွားတယ်လို့ပဲကုတူတွေပွားလားမပွားလားပွားတယ်အဲ့ဒီကပ်ဟာခဏပြောခဲ့တယ်လို့ပေါ့နော်အဲ့ဒီဒါနအားလည်းပဲမစ္စရိယကိုလွန်မြောက်တယ်အဲလောဘကိုလွန်မြောက်တယ်ပီတိတမနာတာဖြစ်တဲ့ခါကျတော့တောကပရိဒီဝတဲ့ပြောက်တော့ပြောက်လားလွန်မြောက်တယ်ပီတိဖြစ်တောကပြောက်တယ်ပရိဒီဝပြောက်တယ်နော်ဓမ္မဤတော်တင်ရေအာမမမဲမဲထဲမှာနော်တညာလုံးဥစဉ်ကြည့်ရလေတညာလုံးဒီအိဒံဘယ်လိုဖြတ်တမ်းမလဲဘာဖြစ်ဖြစ်ဟိုနာကနော်တင်ခုတ်ကတက်တာပြားတော့ချိုးလာတယ်လို့ထင်နေတာနောက်မှကြည့်ရအောင်နော်ဒါပေမဲ့သူအဲ့ဒီတော့ရှင်းနိုင်ကိုးနိုင်တိုက်တာဒီကာလတစ်ခုတော့ခေါင်းနဲ့ဗီဒီယိုထဲမှာကြည့်ရတာအကန့်အခက်ကလေးတွေပဲဩအဒီနာဒါနာတိတ်ခါဖို့လုံတာပဲအဲ့ဒါကြည့်ရတယ်ကဲရတယ်နည်းနည်းစီတီးရတဒီစီရနည်းနည်းတီးရဟိုနားလည်းနည်းနည်းတီးရတဲ့ခါကျတော့အန်ဒီလည်းအန်ဒီရောက်တော့လို့အန်ဒီလည်းပြောတော့ခါကျတော့ဟာသူတို့တီလာလုံတာပဲလို့မဆိုဘူးနော်ခေါင်းလည်းတိတ်ကန်း၆ပဲမရှိတော့ဘူးမှန်ပါဗျာအေးရဒီအေးရကဘယ်လိုဖြတ်တမ်းမလဲဆိုလို့ချင်တာတော့တောမနာတပီတိနော်ဘုရားစာဆိုတဲ့ပီတိတွေပထမ်းဆိုခဲ့တဲ့အကောင်နဲ့ဟာရီယာတောကပြိဒီဝပြောင်းလွန်ပြောင်းနေတာနော်သူတို့လည်းပဲအဲ2019မှာသူတို့တမျိုးလေးဖြတ်တန်းခဲ့တော့မမေ့နိုင်နဲ့တမျိုးလေးဖြတ်တန်းခဲ့တာအခုနထားပါတော့အများကြီးသူကတနတ်ပဲလှူဒန်းခဲ့ဘူးတယ်ကျင်ကျင်ခါခါပြီးတိဖြစ်ခဲ့ကြတော့ဘဝပေါင်းများစွာခံစားခွင့်ရတာမရောလားရတယ်အဲ့ဒီဟာကဒါနဗါတယ်လေဒါနာအရိယာကဖယံငယ်ကိုတွေ့ခဲ့တယ်။ဖယားကိုမတွေ့တဲ့ဥပအပိစုပဋ္ဌာကအပိစုပဋ္ဌာကအပိစုပဋ္ဌာနာတညကယဟံ။တချင်တော့ကအဋ္ဌတတိမြတ်စွာဘုရားပြိနိဗ္ဗာန်ဆံပြတဲ့နောက်သူကဘလူလာဖြစ်တယ်ဘလူမျိုးနယ်မှာလာဖြစ်တယ်အချမ်းရံဒီစည်းစဲဥစ္စာတွေပေါများတယ်တို့တော့သူကဝမ်းနဲ့ပက်လက်ဖြစ်တယ်အရာမကောင်းလိုက်တာကောင်းသောမိုးလင်းခြင်းမဟုတ်ဘူးကောင်းသောအရာနိုးခြင်းမဟုတ်ဘူးတဲ့ဆင်းရဲပင်မလိုက်တာပစ္စည်းဥစ္စာရှိရတာနဲ့အဋ္ဌသတ္တိမြတ်စွာဘုရားကပရိနိဗ္ဗာန်ဆံသွားပြီလှူစရာနေရာမရှိဘူးလှူစရာမရှိလို့ဝမ်းနဲ့ပက်လက်ဖြစ်တယ်အဲဒီတော့ရှင်သာဂတကကြွလာပြတဲ့ကာလသူ့ရဲ့အကျံစီကိုတည်တယ်သူ့ကိုခဲ့တယ်မယ်ရှင်သာဂတကသူတော်ကောင်းလေးသူတော်ကောင်းလေးမဆုံးရင်လည်းမဆောင်ကြမယ်တရားကျင့်ပါကောင်းမှုမျိုးစည်ပြုလုပ်မယ်ဆိုလို့ရှိရင်တဲ့ဘုရားကဟောပါတယ်အလျော်အဖြစ်အကျိုးပေးတာပဲဖယားကိုမြင်တဲ့လူတွေကတက်ရှိထင်ရှားဖယားကိုလည်းပဲပူဇော်ကြတယ်တက်ရှိထင်ရှားဖယားမမြင်လိုက်တော့ပုဂ္ဂိုလ်ဒီကတဲ့မုံချင်းစည်းလောက်ရှိတဲ့ဓာတ်တော်တွေကိုလည်းပဲပူဇော်ကြတယ်တဲ့ဓာတ်တော်ကိုဇီဒီဖြစ်လည်းပဲပူဇော်ကြတယ်ဇီဒီကိုလည်းပဲပူဇော်ကြတယ်ဇီဒီဆိုတာကဓာတုဇီဒီရှိတယ်အောဋ္ဌိတဇီဒီရှိတယ်ပြိဘောဂဇီရှိတယ်ဓမ္မဇီဒီရှိတယ်အဲ့ဒီဇီဒီကိုပူဇော်တဲ့အခါမှာလည်းပဲတက်ရှိဖယားလိုပဲစိတ်ထားကကြည်လင်မယ်ဆိုလို့ရှိရင်အကျိုးပေးတူတူပဲကြည်ညိုတဲ့နေရာမှာကြည်လင်ဖို့လိုလားမလိုလားကြည်လင်ဖို့လိုတယ်လှူဒါန်းတဲ့ခါမှာပီတိလိုလားမလိုလားလိုတယ်ဥပ္ပိုလ်ဆောင်တဲ့အချိန်မှာလည်းပီတိလိုလားမလိုလား
လိုတယ်ဘုရားစာဆိုတဲ့အချိန်မှာလည်းပြီးသည်လိုလည်းမလိုလားလိုတယ်ကြောင်းတက်တဲ့အချိန်မှာလည်းပဲလိုတယ်တက်ကြဖို့လိုတယ်နော်စီးပွားရေးရှာရမ်းမှာခါမှာလည်းပဲလိုတယ်ကုသိုလ်ကြီးလွတ်တဲ့ခါမှာလည်းပဲအဲ့ဒီ happy တွေလိုတယ်သူရင်မဆလို့ကြည့်အချိုးပြတူပါတယ်အဲ့ဒီအဒါနဲ့အဲ့ဒါနဲ့ခန္ဓာဥပါဌာနတင်ညုကဖြစ်ခဲ့ဘူးတဲ့ပုဂ္ဂိုလ်ကအယဟံကဇီရီလောပြီးတဲ့ကာလအဲ့ဒီဇီရီကို၅နှစ်ပဲပူဇော်ခဲ့တယ်။၅နှစ်ပူဇော်ပြီးတော့ကွယ်လျောင်နေဆိုင်ရတာလေအပယ်ဆိုတာလောကမကြ။ဘယ်နှဘဝမကြတယ်လဲဆိုရင်ကဘာပေါင်း900ကိုဘဝကကဘာပေါင်း900လားကဘာပေါင်း900အပယ်မကြဘူးနော်။ခုနငရဲကိုစဉ်းစားကြည့်မယ်လို့ရှင်လူရဲ့နှစ်ပေါင်းကိုယ်တန်းကတည်းရဲ့သူကဘုရားကိုဘုရားစီရီကိုငါးနှစ်ဝေယောစာပြုလုပ်ခဲ့ခုဒီတဲ့ကြောင့်ကဘာပေါင်း900အပယ်ကျော်လွှားနိုင်လားမကျော်လွှားနိုင်လားအပယ်ကိုလွန်မြောက်နိုင်လားမလွန်မြောက်နိုင်လားလွန်မြောက်နိုင်ခဲ့တယ်ဦးဇင်းတို့တရားကမ္မပေါင်းတော်ကောင်းတို့မိမိအိမ်ဒီမှာအောက်ဒေသစီရီဆိုတဲ့ဘုရားရုပ်ထုရှိလားမရှိဘူးလားရှိတယ်ငါးနှစ်ကျော်ပြီလားမကျော်ဘူးလားငါနဲ့ကြော်ခဲ့ပြီငါနဲ့ကြော်ခဲ့ပြီအဲ့ဒီစိတ်ထားကြည်လင်ဖို့တော့လိုတယ်နော်စိတ်ထားကြည်လင်အောင်ဘယ်လိုပြုတ်ပြင်မလဲငါပါကြော်တင်တယ်လေတောကကြော်အောင်ပဲပရိဒိဝကြော်အောင်ပဲနော်ဒုက္ခစစ်စင်ရဲ့ခြင်းကိုလည်းကြော်အောင်ပဲဒေါမနတာဒေါရထက်ညာလည်းပဲကြော်အောင်ပဲစိတ်ကြည်ကြည်လင်လင်နဲ့အဲ့ဒီအိမ်မှာရှိတော့ဖရာတွေကိုကိုယ်ကွယ်မယ်ဝေယဝစပြုလို့မယ်ဆိုလို့ရှိရင်ခန္ဓာကဘာပေါင်း900ကြော်လွားခဲ့တယ်လို့ကိုယ်လည်းပဲကြော်နိုင်မလားမကြော်နိုင်ဘူးလားကြော်နိုင်တယ်တရားကမ္မပေါင်းတော်ကောင်းတို့2018ခုကိုနာချမ်းချမ်းမာမာချမ်းချမ်းတာတာနဲ့ပျော့ပျော့ရွှင်ရွှင်နဲ့မကြော်လာနိုင်ခဲ့ဘူးလားကြော်လာနိုင်ခဲ့တယ်စီပွားရေးလို့တဲ့ခါမှာလည်းပဲပြည့်ရခြင်းဒီကိုမကြော်နိုင်ခဲ့ဘူးလားအဲကြော်နိုင်ခဲ့တယ်ကုတို့လို့တဲ့ခါမှာလည်းပဲနော်လောဘတို့မစ္စရိယတို့နော်ထိနာမိတာတွေကိုကြော်လာနိုင်ခဲ့လားမကြော်နိုင်ခဲ့ဘူးလားကြော်နိုင်ခဲ့ပါတယ်အဲ့ဒါကြောင့်မလို့ခုနပြန်သုံးသပ်ကြည့်တဲ့ခါကျတော့အမတံဗုဒ္ဓဖရာကိုဒိုင်ရဖူးခွင့်တရားနာခွင့်ရတော့ပုဂ္ဂိုလ်ကသောတာပန်ဖြစ်သွားလုံးဖြစ်သွားလားဒေတိဝိစေကိစ္စကိုကြော်လွှားနိုင်ခဲ့ဒုတိယပစ္စေကဗုဒ္ဓကိုဆွမ်းဆက်ကလူတိုင်းရတဲ့ပုဂ္ဂိုလ်ကအဲတရားမင်း36ကျိန်းနော်ဆက်ကြော်ရဲမင်း33ကျိန်းနော်တွားချင်တဲ့နေရာတွားစားစရာတောက်စရာအိပ်စရာဖိတ်မှန်တကာပြုလေလူရှိလားမရှိဘူးလားအဒုက္ခအပယ်ဆိုတာက94ကဘာမကြောက်ဘူး94ကဘာမကြောက်ခဲ့ဘူးကြော်လွားနိုင်ခဲ့လားမကြော်လွားနိုင်ဘူးလားကြော်လွားနိုင်ခဲ့တယ်တတိယပုဂ္ဂိုလ်ကဖျားရတော့သူမပြေးလိုက်ဘူးတို့သောအော်ဒိတာဇီရီဆိုတဲ့ရုပ်ထုစိတ်ထားကြည်လင်မှုတော့တက်ရှိဖျားကဲ့သို့တဝါချခြင်းတူတယ်နော်အဲတမင်းနဲ့တာဘာမှမလဲဆိုတော့အမေပြောထားတာကိုမှတ်အမေရအိမ်မှာမရှိဘူးလည်းပဲအင်စာလို့ဆိုရင်လို့ခွာဆေးဆိုရင်ဆေးစားပြီးရင်ဆေးတုပ်အမေမှားတာတန်းဆက်တုပ်တယ်ဆိုလို့ရှိရင်အမေရှိတယ်လို့ဟုတ်လားမဟုတ်လားအမေရှိတယ်လို့ပဲနော်ရုပ်ထုဖျားကိုဘုကွယ်မှလည်းပဲမိမိရဲ့တရားတရားကကြည်လင်တယ်ဆိုလို့ရှိရင်တက်ရှိဖျားကိုဘုကွယ်လို့အကျိုးပေးပါတယ်ဒီကနေ့မိမိတို့ကလွန်မြောက်ခြင်းဆိုတဲ့အထဲမှာဆရာတော်ကတော့ခါရဲနော်ဒေတိဝိစေကေစာကိုလွန်မြောက်ဖို့ခဏခဏတိုက်တွန်းတာမတိုက်တွန်းလားတိုက်တွန်းတယ်တတိပဌာန်မြဲမယ်ဆိုလို့ရှင်တငယ်ပြန်ခြင်းမှလွန်မြောက်နိုင်လားမလွန်မြောက်နိုင်ဘူးလားလွန်မြောက်နိုင်တယ်ခေါနာဒီနေ့လွန်မြောက်စရာကလေးကြီးဟောပြသွားတာခေါင်းနဲ့အထက်လျောက်ဒါနအကြောင်းနဲ့ပါသားတယ်သီလအကြောင်းတော့ပါသားလိုက်ပါနော်ဒါပါတော့ပါသားတယ်သီပိသားတွေပါနော်အဲခေါနာဝေယဝစလေးလည်းပါသားတယ်အဲတမထသမထရမပါလိုက်ပါเนาะသမထမပါမယ်လည်းပဲနောက်နောက်ကျုံတော့ကျုံနိုင်ပါသေးတယ်။ဒါဒီကတိဝိမုတ်တိလူမျိုးချင်းတရားကိုနာကြလည်းရကုန်တင်္ဂရမပေါင်းတော်ဘာတို့ဒီနာကြကြတိအတိုင်းလည်းပဲဆက်ကန်ရတံဘုကိုတိနာလည်းပြေကာလာလူမျိုးချင်းတံဘုတိနာလည်းပြေကာလာဖယားနဲ့တိုက်ရတွေ့ရခြင်းပစ္စည်းကဘုဒ္ဓကိုတွေ့ရခြင်းကျုတ္တတော်ဘုရားအစာပြုလို့ရခြင်းလောဘမစ္စရိယလုံးမြနိုင်ခြင်းအဲ
ကံနိုင်ပါတေကေစီကောင်းဆူရမေဤသို့ပြုရယံကုန်ညကိုကြည်တမြင်ကမြမုဒ္ဒံဟုမကချုဒာခြေကျုအရှင်ဝေမေခင်နေအခင်တော့အာယညာပါစေအမြဝေဤမန္တွေနေစာဤကာယကို သံဃာဗေဒကိုသောင်းနာတဲ့မလန်စေယပေဝေင္ဟိမိတ္တဆွေညာဆရာဓမ္မဘုံဘာကသယမရသာဧဝယခအိန္ဒဗုံမာအာကတနာအတုမယွေအမြတ်ပုံညာကုသလကိုရကြပါစေအမြဝေဟိ သဗ္ဗေတ္တသတ္တဝါဟုနန္ဒလောကအနန္တတွင်မပြတ်စင်ကသတ္တဝါတာဘုံကဝနိဝိညာဏသိသိသိစေကဝနပါယသလုံးစုံဘုံတုံးစတိဖြစ်ဖြစ်တည်းဝေရိယအာအမြကုသိုလ်ပေဝေလိုဤတတုကုသနာဤဘုံညကို အမြရကြသည်ဖြစ်စေတော်ဝတ်တုံးတရေဤမြေပန္တုမိလာထုလျက်တတေယမုဒီစေတော်အာလုံးကြာကြသမျှအမြအမြအမြယူတော်မူကြမဂုံတော်တာတုတာတုတာတုအာလုံးကြာကြသမျှ အမြအမြအမြယူတော်မူကြပါကုန်တော်တာတုတာတုတာတုအလုံးကြာကြသမြအမြအမြအမြယူတော်မူကြပါကုန်တော်တာတုတာတုတာတု မြတ်စွာဘေးရန်ကွာချမ်းသာကြပါစေတတဝမြတ်စွာဘေးရန်ကွာချမ်းသာကြပါစေတတဝမြတ်စွာဘေးရန်ကွာချမ်းသာကြပါစေမေတ္တာရေးချမ်းသွမ်းကံချမ်း ငြိမ်းချမ်းကြပါစေမေတ္တာငြိမ်းချမ်းဒုက္ခချမ်းငြိမ်းချမ်းကြပါစေတသိချမ်းမစိတ်ချမ်းသာလောယသန္တပြေပါစေတသိချမ်းမစိတ်ချမ်းသာ လောယသန္တပြေပါစေ။သေချာမှာစိတ်ချမ်းသာလောယသန္တပြေပါစေ။အာတိဗီယာနှစ်တိမင်္ဂလာမှာကိုစီကောင်ကပျော်ရှင်ကြပါစေ။